Oh, name lady chat bjo bao khmyar. Uin ji. Di ywa da me bo. Ha di ywa. Oh, ywa name lady bjo bao. Khnoe khu bo. Hoke. Ho phit tin le bjo bao ba le myin ya. Chano ro wa le ba ma mi bu. Ara chano ro mna ho 12 ya bo la mat tho pe ba. Chano ro ba pye ji tho pe ya me. La mat tho yu ro de tai. Ba chong ya pya chat le. Ba twa la mat tho khain da le. Ai me ro la me ya. Me ro me ya. Sa ya alut ji bo ma la mat tho khain da. Alut ji ma naw ta ka ta ka la tho khain ma mait tu pu yu ro la tho khain. Ai ma ba le yee tha le me. Ai ma yee tha da chano ro bo ai ho tai yin win ji chong ne ho da ne twa twei bo bo ai ta che di bo di ni ta che di bo di ywa da ri ho mo chano 12 ya bo 12 yok ka ba twa 12 yok ka de pai chin ni la ba ma le ma ba yu chano ro ga le ho kwang ho ko lou ma ko sa da ba ma le ma ti yu bo chano ro ga a da chano ro ai lo la la ဘသူဦးကြီးလာထုတ်ခိုင်းတာဟုတ်ဥက္ကဋ္ဌရက်ွက်ဥက္ကဋ္ဌရက်ရအောင်ချုပ်ရေးမှုကဟုတ်ကဲ့အချုပ်ရေးမှုနာမည်ဘယ်လိုခေါ်လဲမသိဘူးဦးဝင်းစောဦးဝင်းစောဒီခနဲကဘူရက်ရအောင်ချုပ်ရေးမှုဦးဝင်းစောဦးဆောင်ပြီးလာလက်မှတ်ထိုးခိုင်းတာသောသောကလက်မှတ်ထိုးခိုင်းတာအင်းနေကိုဖြတ်မယ်လို့ကြံပြီးဆိုပြီးအဲ့လိုထိုးခိုင်းတာထိုးခိုင်းတာအဲ့ပုံစံလေးအင်းနေကိုဖြတ်မယ်အင်းနေကိုဖြတ်မယ်လို့ကြံပြီးတယ်ဆိုတာမှန်တယ်ဆိုပြီးတော့လက်မှတ်ထိုးခိုင်းတာထိုးခိုင်းတာဟာဘာမှမသိဘူးညဘာဘာဘာတွေတွေ့လဲပြောပြပါဦးညတော့ဘာမှလည်းမသိဘူးကျွန်တော်လည်းဘာမှမသိဘူးသူတို့ရဲတွေကတော့အာကြီးပဲပေါ့ကြီးရှုံးနေတာကျွန်တော်တို့လည်းကိုယ့်အိမ်မှာကိုနေတာပေါ့ရိုးရိုးဘာမှမသိဘူးရဲတွေဘယ်နှယောက်လို့ရှိလဲအာကြီးကသူလည်းမနေဘူး580လောက်900လောက်ရဲ့လားဘယ်မှာလဲမသိဘူးရဲရဲသူယုံနေမှာပဲဟုတ်ပဲရက်ွက်အောင်ချုပ်ရင်ရဲရောင်အောင်ချုပ်ရင်ဟုတ်တာကိုကြီးမြိုင်ကုမ္ပဏီယုံနေမှာပဲကိုကြီးမြိုင်ကုမ္ပဏီယုံကဘယ်လောက်ဝေးလဲကိုကြီးမြိုင်ကုမ္ပဏီဆိုတာကဘာလဲကိုကြီးမြိုင်ကုမ္ပဏီကဘာလဲဟုတ်လားဟုတ်လားမင်းကုမ္ပဏီကိုကြီးမြိုင်မဟုတ်ပါဘူးကိုကြီးမြိုင်ကိုကြီးမြိုင်လို့ဆိုတာကိုကြီးမြိုင်ကဘာလုပ်တာအင်းလုပ်တာလားအင်းမဟုတ်အင်းတကြီးလားရဲရဲယုံကနေမှာဟလားရဲတွေကအကုန်လုံးရဲတွေအကုန်လုံးကအင်းတကြီးယုံကနေမှာပေါ့ဟုတ်ကဲ့ဟောကြည့်ရတာရဲတွေကဒီအင်းတကြီးပိုင်နဲ့ဒီဆဲကိုကာကွယ်ဖို့လာကြတာပေါ့ဟုတ်မယ်အာကြီးပဲပြောတာကာပါတွေလည်းပါတယ်စစ်တက်ကောပါလားရဲတွေကြီးပဲရဲတွေအာခမန်းကြီးဘယ်နှယောက်လောက်ရှိမလဲမသိ0.69လောက်ရှိခင်ဗျားတို့လက်မှတ်ထိုးခိုင်းတဲ့ဥက္ကဋ္ဌယုံကိုကျွန်တော်တို့အတူသွားမယ်ဆိုလိုက်မလားလိုက်မလားလိုက်မလားနော်စိတ်တိုက်သွားတွေ့လိုက်မယ်ဟုတ်ကဲ့ဘာကြောင့်လက်မှတ်ထိုးခိုင်းလဲဆိုတာကျွန်တော်တို့သိကျင်တယ်လေနော်ဟုတ်ကဲ့အော်ရဲရွာပူပေါင်းပါဝင်မှာကျွန်တော်တို့လည်းအမှန်တရားကိုပြည်သူသိအောင်ဖော်ထုတ်ပေးလို့ရတာပါဟုတ်ပါဘူးနော်ဟုတ်ကဲ့ကဲအဲ့တော့အဲ့စနေရောက်ကိုကျွန်တော်တို့ဆုပေးလို့ရမှာနော်ရရရကိုတို့ကဒီမှာသူကပြောတာဟုတ်ကဲ့ပြောပါအင်းလေးကိုဖြတ်မယ်ဆိုပြီးတော့ဝန်ခံလက်မှတ်ထိုးခိုင်းတယ်ဟုတ်ကဲ့အခုကျွန်တော်တို့အဲ့ကိစ္စကိုသွားပြီးတော့ဒီစနေရောက်နဲ့မျက်နှာစုံကြည့်ချင်းပြင်းလိုက်ကြမယ်လေဘာကြောင့်လဲဆိုတာနော်ဟုတ်ကဲ့